ကမ္ဘာအကြီးအမားဆုံးသဘာဝပတ်ဝန်းကျင်ပြဿနာတွေဖြေရှင်းနိုင်သူတွေကိုအမေရိကန်ဒေါ်လာတန်းချီစုချင်းမြင့်မဲ့အစီအစဉ်ကိုဗြိတိန်တော်ဝန်မင်းသားဝီလျံကဒီဇင်ဘာ30ရက်နေ့မှာစတင်လိုက်ပါတယ်။သဘာဝပတ်ဝန်းကျင်ပြဿနာဖြေရှင်းရေးအခု50ထက်မနည်းထုတ်ဖော်မဲ့ရည်ရွယ်ချက်နဲ့လာမယ့်10စုနှစ်အတွင်းတစ်နှစ်ကိုလူပုဂ္ဂိုလ်ဒါမှမဟုတ်ဖွဲ့စည်း5ခုကို Art Shop Prize စုချင်းမြင့်သွားမှာပါ။ Art Shop Prize လို့လူသိထင်ရှားထုတ်ပြန်ထားတဲ့စုဟာတမိုင်းမှာဂုဏ်သိက္ခာအကြီးအမားဆုံးသဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးစုဖြစ်သွားမှာပါ။ရာသီဥတုနဲ့စွမ်းရင်တဘာဝတရားနဲ့ဇီဝမျိုးကွဲဇီဝမျိုးစုံကွဲပြားမှုသမုဒ္ဒရာလေလုညဉ့်ဉျမ်းမှုနဲ့ရေချိုပြဿနာတွေအတွက်ဤပညာမူဝါဒနဲ့ဖြစ်ရှင်သည့်အသစ်တွေရှာဖို့ရည်ရွယ်ချက်နဲ့ Art Shop Prize ကိုချီးမြှင့်တာဖြစ်တယ်လို့လည်းဆိုပါရခင်ဗျာ။